လေးခံတော့ရပါ နီးက ဟောရတယ်ကြာဒီနိုင်ငံတော့ညဘက်ပူလီချမ်းနေတာတောက်ကလာတယ် ကြည့်ပါကြည့်ရှိရတယ်ဗလားကြည့် ကားလေးလေးနဲ့ရှိရတာတော့ဒါကားဖို့မတည့်ကိုပြည့်ပြီးသိနေကြတယ်ဒီကားလေးကောင်းရက်လာတယ်အဲ့လိုဆိုခူးပဲကျွန်တော်ကဘာတွေမှမသိဘူးအဲ့လိုမရဘူးတိုင်းပေါ့အကားကြည့်ပါ သူရန်တိုင်ခဲ့လာပြီးတော့အထင်မကြီးနဲ့လုံနေရတဲ့အလုပ်ကိုကြည့်ဒီမှာ ဒီစားရတယ်ကြည့်ပါအဲ့ဒါလည်းကြားတယ်ကြည့်ပါဒီငါအဆောင်ပါတော့ဒီကတော့ပါဘူး အရှင်တို့မသိငါမှုနဲ့လာချစ်လေကြည့်တယ်ရှင်းနေရမယ်နော် ဒီတိုက်ကတော့ကြိုက် လာပြီနော် အဲ့ရခွန် အဲ့မီလေးလှုပ်ထားတာကတဘောကြ ဒီတက်လေပါတယ် မျက်လုံးလည်းမစူးနော် အဲ့ရခွန်ကာထားအောင်ရောကော်ဖီရဲ့ဒီဝမ်းကော်ဖီကိုတိုင်ရဖုံးသွားပြီနော်ဘာလဲရတယ်ဘာလဲ